ကျွန်တော်အကြိုက်ဆုံးသမင်းဆိုင်ဒီဇိုင်းကိုညွှန်ပြပါရစေ။ဖိုင်းနေရတယ်။ငါတစ်တန်ငါတလောပေါင်းကျက်စီပြန်အမဲနဲ့ငချင်းမောင်းရပါမယ်ခင်ဗျာ။အမဲနဲ့နဲ့စားမိမရေအမဲနဲ့နဲ့တပွဲကတော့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 မိမရေကျမလည်းလုံတာပဲဒါတော့ radio ထုတ်တဲ့ဟင်းကိုလွယ်တကူရောင်းမရလို့ radio ကူလို့ပဲတော့မှာကွာငါ radio ရောင်းစမ်းမသိလို့တော့ radio ဝယ်စားခဲ့နေပါဦးမယ်စားခြင်းနဲ့ဟင်းအစင်သင့်ဖြစ်စေမဲ့ radio တဲ့ဘာလို့မပြောတော့ကွာဟဲ့ဘေးရောက်ခမဘိုက်စားလေခမစားပဲအဖေကဟင်းလောကကြီးတယ်အတိုင်းဆိုနှမျိုးလာမှငါလည်းပါမှာအိမ်မှာလည်းဘာမှမချက်ရသေးဘူးအမိမလည်း ready ရှိတယ်ကွာ ready ကျွေးလိုက်ကော ready ကငါတက်တာလေမင်းတို့မိမလည်းအဲ့ဒါခက်တာကိုစီးစဲသွားတယ်ဘာလို့ကြည့်နေမှမမသိ ready ကထပ်ထုတ်လိုက်ပြည့်ချက်စီပြန်အမင်းနဲ့မကြည့်မောကျွေးလိုက်လေဒီလိုဟင်းမျိုးစားနေရတော့တော့ပြန်တော့မပြန်ရင်ပြန်မပြန်နဲ့။ဘာမြည်လဲရှင်ပြုတ်လဲဒါမျိုးတွေး ready ပါခင်ဗျာ ready ပါဟင်းမှာဆို ready အမေစုံတာအားလုံးရှိတားလီကြောင်းထမင်းမြိုင်အတွက်ငချင်းပါဆွန်လောင်းမှုအတွက်ကြပ်သားစီပြန်မိမလေးအရေးကြီးကြီးသွားမယ်ဟေ့စားရရင်စီစဉ်ပေးလိုက်ပါဦးရှင်အတွက်ကတော့ဘေးသွားသွားအလွယ်တကူစားနိုင်တဲ့ ready ငါတစ်တာနဲ့အသားဘူးတွေသာသေသွားပြီတော့ရတာလည်းရှိအမေကလည်းဆုံး recu တက်တာနဲ့ ready